ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။စန်နီဘောချန်နယ်ဟာနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရရှင်။ပရိသတ်များရှင်အခုတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့မွေးနေ့ကုသိုလ်အဖြစ်တာသနာတော်အတွက်မြေလူရန်ခဲ့တဲ့ရွှေဘိုးရဲ့အကြောင်းပဲဖြစ်ပါရယ်။ပရိသတ်ကြီးရွှေဘိုးအင်္ဂါတော့ပရိသတ်တွေရဲ့အချက်တွေကိုရရှိထားတဲ့ပရိသတ်အချက်တော်မင်းသမီးချော်လေးတစ်လက်ပဲဖြစ်ပါရယ်။ရွှေ
ပြပါရီတူရဲ့မွေးနေ့ရှင်မြတ်လီမှာတော့ရွှေပိုးအိမ်ကတူရဲ့မွေးနေ့အထိမ့်မဲ့အနေနဲ့မုံမြလာတဲ့ကောင်းမှုအလူလေးကိုပြုလုပ်ခဲ့ပါရီအလူလေးကတော့တာသနာတော်အတွက်မြေလူတန်းနဲ့အလူလေးပဲဖြစ်ပါရီမြေအလူတော်ကိုတော့ရွှေပိုးအိမ်ကဆရာတော်ဒေါက်တာအရှေအကောက်ဆရာတတင်းတုံးတော်မူတဲ့ရန်ကုန်တိုင်းဒေသကြီးလှေကူမြို့နယ်အမြန်နဲ့ခုနှစ်မိုင်၆ဖာလုံးရတနာအောင်မြေကျောင်းနိုင်ရှိတာကြီး
ါင်းနော်ပရိသတ်တွေအလုံးကအမှုပညာတင်လေးတွေကိုပေါပေါပပလေးသိကျင်နေဆိုရင်တော့ကျမတို့ရဲ့ celepop channel လေးကို subscribe လေးနှိပ်ခဲ့ပေးသွားဖို့မမေ့နဲ့နော်အားလုံးနဲ့နောက်တစ်ခေါက် video လေးမှပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်